ခစ်ဖြစ်သွားပြီเนาะခန္ဓာမဝင်တခစ်ဖြစ်သွားတဲ့အချိန်မှာစားဖြစ်သွားတယ်ဆိုတော့ပြောလူငယ်တဘာဝလူငယ်တဘာဝကုတဲ့ဟာလေးကြီးတော့အဲ့မှာသူဆိုင်ရတယ်နဲ့ပေးတယ်ငယ်တော့ကိုမိုက်တော့အခုကိုတော့ကုတဲ့ဒါမဲ့သူကုတ်ခဲတယ်ကုတ်ခဲသွားပြီเนาะဘာလဲဆိုတော့ဘာလဲဆိုတော့ကိုမိုက်တော့အခုလိုက်ဆိုရင်ကုတ်နေကြတော့လေရင်းနှီးမိသားလူတွေဆိုတော့ပြောလို့ရတယ်ကုစဉ်းစားပေးတာကြီးအများကြီးရှိတော့ကျွန်တော်နည်းနည်းတော့ဟိုတက်စားရတယ်လို့ကျွန်တော်ခိုင်းကောင်းတော့ခိုင်းကောင်းတော့ဘယ်လိုတော့တယ်เนาะဟန်ကြီးပေါ့ဟန်ကြီးရဲ့ဒီ HDL production ရဲ့ပွဲဥထဇလန်းတွဲလေးပေါ့သူကိုယ်တိုင် driver လုပ်ထားတယ်ဇလန်းကလည်းသူဇလန်းပဲသူဇလန်းပဲပြောရရင်သူဇလန်းလို့ပြောလို့ရပါတယ်သူလုပ်ချင်တဲ့ဟာလေးဒီကျွန်တော်လုပ်ထားတယ်ပေါ့ထုတ်လို့ရတယ်သူပဲ driver လည်းသူပဲတရုပ်ဆောင်လည်းသူပဲဟုတ်နော်ဘာကြံသေးတော့ရိုက်မဲ့ကြွားလည်းသူကြွားပဲသူရပါအဲ့လေခေါ်ဒီခေါ်ထားတဲ့ဒီဇလန်းတွဲထဲမှာပါတယ်တရုပ်ဆောင်တွေကလည်းသူလူတွေကြီးပဲဟုတ်တယ်ဟုတ်ကဲ့သူချစ်သူလည်းနဲ့ပဲအကုန်သူဟန်ဒီမောင်လောက်တာပေါ့နော်ဟုတ်ဟုတ်ဒီလိုပါဟိုကျွန်တော်ရဲ့ထုံးစံတိုင်းပဲဒီကျွန်တော်တခုလုပ်တယ်ဆိုလို့ရှိရင်အဲ့လိုကျွန်တော်ရဲ့ရင်းနှီးတဲ့ဘော်ဒါတွေကိုကျွန်တော်ခေါ်ပြီးရောလုပ်တဲ့အချင်းရှိရယ်အဲ့ဒါပဲအဲတင်ရတော့ကျွန်တော်ရဲ့ဘော်ဒါပဲအဲတကယ်ချင်းဖြစ်နေတဲ့ခါကျတော့ကျွန်တော်တို့က program တခုတွားရိုက်တယ်ဗျာနေရာတတူတွားရင်းနဲ့စကားလေးပြောပြကြတာပေါ့ပြောပြကြတဲ့ခါကျတော့တင်ငါတို့တွေလုပ်ကလေးတခုတူလုံးချရအောင်လို့တိုင်ပင်ကြီးတာအဲ့မင်းကြောလုံးလုံးတဲ့ခါကြလို့ရှိရင်အဲ့လိုစိတ်တူကိုယ်တူဒီကလုံးရတာပို့ပြီးတော့တိုင်မျိုးလည်းကောင်းတယ်ပို့ရန်ပြုတ်လို့လည်းကောင်းတယ်ပူဆော့လို့လည်းကောင်းပူညင်းလို့လည်းကောင်းအဲ့လိုမျိုးဆိုတော့မိုက်တယ်လေအဲ့လိုအကောင်းကြီးပဲတိတိညီမို့ဟိုရှိတယ်ဟိုကျွန်တော်တို့ညင်းတာတွေလည်းရှိတယ်ကျွန်တော်တို့ကဒါဒီလိုဖြစ်တယ်တောင်းတော့အဲ့လိုဝေဖန်တာတွေလည်းရှိတယ်အဲ့လိုမျိုးဟိုတိုင်မျိုးရတကယ်ချင်းညာအဆင်ပြေတယ်အဲ့တော့ကျွန်တော်လည်းအဲဒိန်းနဲ့တွားရင်းနဲ့ကျွန်တော်လည်းလူလူကျွန်တော်တို့အတူတူပြောလိုက်တဲ့ခါကျတော့လူငယ်တွေလည်းပါလာအဲ့တော့စွမ်းကြီးနဲ့စွမ်းချက်လည်းပါလာတယ်ပြီးတော့တထုံနဲ့လက်ရည်နဲ့ပါလာကြကျွန်တော်အုပ်စုလိုက်အဲဒီဒီကြီးတော့အုပ်စုပဲကျွန်တော်လွတ်လွတ်ဖြစ်တာပါဟုတ်ကဲ့ဟိုင်းနဲ့ခင်လာတဲ့တန်15နှစ်ကျော်မှာအလုပ်အခုလိုတေချာလေးလုပ်ဖြစ်တာဒါပရမောက်ဆုံးဟုတ်ကဲ့တေချာပါအသာမဝင်းဆိုရင်သူဗမာပြည်နဲ့နာမည်ကျော်ချားပြီးတော့သူပွဲလိုက်ကနေတော့လေတခါမှညောတခြင်းကုန်မစိုးခဲ့သူသူစက်မှာညောတခါမှတခြင်းဆုံးအေးဒါကြောင့်မလို့အခုမှအခုမှအကျွေးပြန်ဆက်တဲ့အနေနဲ့သူပရမောက်ဆုံးရိုက်မယ်သူကာမဒါရီယာလုပ်ပြီးရိုက်မယ်ဇလန်းကတော့ကျွန်တော်အမေတို့ဒီနေ့ရနေခေါ်ကျွန်တော်လည်းခုကြည်ကြားလို့လူကြားလို့ခေါ်လိုက်တာတင်ဥမာငါရိုက်မယ်အဲ့ဒါဒါကြောင့်လုံးမဖြစ်နေတယ်အကိငါများမအားရင်မင်းကူပြီးတော့ရိုက်ကေများငါများမအားလို့လှုပ်ရှုပ်နေတယ်ဆိုလို့ရှိရင်အဲ့ဒါလေးကိုမင်းကူလူရိုက်လို့ရတာကိုရိုက်ပြီးပါโอเคတင်အဲ့လိုမျိုးသွားတာမပါဘူးမပါဘူးမပါဘူးဆိုတာအမ်ကျွန်တော်ကအဲ့လိုရှုပ်နေဗာရှုပ်နေမှမသိဘူးတယောက်တည်းကိုရှုပ်နေတဲ့အချိန်မှာဒီဇလန်းနဲ့မှာပါမယ်ဇဝင်တရှင်ပါညာဆိုလို့ရှိရင်လေသူတို့ရောကျွန်တော်ပြောတယ်ဒါပေမဲ့ကိုယ့်အနေကိုတိုင်ပတ်နေရောအားနာလို့နဲ့တူတယ်ဟန်ကြီးကတစ်ဖက်မှာသူ့ကလေးတယောက်ကိုကိုင်ကြီးတောင်းပြီးတော့ဇဝင်တရှင်ရေးခိုင်းလိုက်တယ်ကျွန်တော်လည်းအားနဲ့မလုပ်ဖြစ်ဘူးသူတရှင်တွေကိုတုံးမယ်ဆိုရင်သူ့တော့ပြောမှရမယ်လေနော်နော်သူနဲ့လိုက်ဖက်တဲ့ဇလန်းတွေလူတွေပြသေးလားအဲ့လိုမျိုးကျွန်တော်တို့အခုရိုက်မဲ့ဟာနဲ့ကလိုက်ဖက်မှုမရှိတော့ဘူးလိုက်ဖက်မှုရှိရဟာကြီးလာရင်တော့ပေးပါအဲ့ဒီပဲပါလေဟန်ကြီးကဆိုရလေကျွန်တော်ပြောတယ်ဟန်ကြီးကကျွန်တော်စားတွေ့တဲ့အချိန်မှာကျွန်တော်တချင်းစားအဲ့တော့ကျွန်တော်တချင်းမဆိုသေးဘူးကျွန်တော်တချင်းပဲရေးပြီးတော့တေးရေးအနေနဲ့နေတဲ့အချိန်မှာဟိုတယ်နီဘိုးတို့အများကြီးညိုလို့မှဟန်ကြီးကအာပေါင်းတွေ ready ရွတ်နေရှင်တော့ကျွန်တော်အဲ့လိုဟောဟာမိုးဝင်ဟာမိုက်တယ်ပေါ့ဒီဘေးကအဲ့တော့တကယ်ဟာဒီဘေးဘွေးကနေပြီးတော့ ready ပါလေပေါ့မျိုးရိုးကပွဲက ready လာရွတ်နော် ready လာရွတ်နေတော့ပုံမှန်ချင်းဆိုပြဿနာမဖြစ်ဘွာဟို red တွေရွှင်နေကြအောင်ဒီဘက်ပါကြီးလဲဟောအဲ့လိုကြင်ကြင်းကြင်နေမှာသူနဲ့တော့ဘာလဲလို့ခင်ဗျာအဓိကဖြိုးလေးလို့နော်နေပါဦးမျိုးလို့စနေနှစ်ကောင်ကြောင့်ပတ်သက်ပြီးတော့အဓိကဖြိုးလေးပါဖြိုးလေးနဲ့ပတ်သက်ပြီးတော့မဟာကြီးနဲ့ခင်ပြီးတော့ဒီကြားထဲမှာအဲ့လိုသူတချင်းဆိုတော့ခင်ကြီးကချင်းမဆိုဘဲနဲ့ရုပ်တရက်ကြီးသူ့ရဲ့ဒီမျိုးရိုးချက်တဲ့ဒီပွဲကားတဲ့ဟာမှာသူကစားတိုက်လို့လာအမစားတိုက်လို့ပြီးတော့ဟန်ကြီးဆိုပြီးအရန်တခစ်ဖြစ်သွားပြီနော်ခန္ဓာမဝင်းတခစ်ဖြစ်သွားတဲ့အချိန်မှာစားဖြစ်သွားတယ်ဆိုတော့ပြောလူငယ်တဘာဝလူငယ်တဘာဝကိုတဲ့ဟာလေးကြီးတော့အဲ့မှာသူဆိုင်ရတယ်နဲ့ပေးတယ်ငယ်တော့ပေးတော့အဲ့လိုသူကသူ့ကိုသူကျမကြီးပါတယ်တကယ်မဆိုင်တဲ့အချိန်မှာရုတ်တရက်သူကျမကြီးခောက်ခနဲ့ဖြစ်သွားတဲ့အချိန်မှာသူအရန်သူ့ကိုသူတန်ဝေကရပါငါလိမ္မာမဖြစ်တော့ဘူးဟောဆိုတော့အဲ့ဒီနေရုံးမှာသူအရန်လိမ္မာသွားအခုဆက်သွားပြီကျွန်တော်ပြောတာဆိုင်ရအရင်ဟိုင်းနဲ့လုံးဝတခြားစီဖြစ်သွားပြီလို့အခုကအရန်
အေးဆေးဖြစ်သွားပြီအရန်ညိပြီအရန်ကိုလိမ်မာသွားတဲ့ဟာမငုံဝင်ဖြစ်သွားသူကျွန်တော်တွေ့ရတဲ့အချိန်မှာကျွန်တော်ကအဲ့မှာတောက်နေတဲ့အချိန်အဲ့လိုမနော်အဲ့လိုအဲ့မှာတောက်လိုက်တာလေလစ်သွားပါဘောနော်အဲ့တော့ဘယ်လိုဆိုတာအဲ့ဒါရောရှိရမှာညာကုန်းတော့ကျွန်တော်မကြိုက်ဘူးလေအမဘယ်တော့မှမကြိုက်ဘူးကျွန်တော်မဟုတ်ဘူးအဲ့ဒါကျွန်တော်တယောက်ဖြစ်နေမှာကျွန်တော်ကုန်းတော့မရဘူးအခုကတော့ကုတ်ခဲတယ်ကုတ်ခဲကုတ်ခဲတာဖြစ်သွားတာနော်ကုတ်ခဲတယ်ကိုမိုက်တော့အခုကိုတော့ကိုတယ်ဒါမဲ့သူကိုခဲတယ်ကိုခဲသွားပြီနော်ဘာလဲဆိုတာဘာလဲဆိုတာကိုမိုက်တော့အုပ်စုလိုက်ဆိုရင်ဂွတ်နေကြတော့လေအားကြောင့်သူတို့ကကိုမေးနေတယ်လူကကိုတဲ့ဘူဂွတ်နေတယ်အားကြောင့်ကွာဘာနေပါဦးဘာအားလို့နေပါဦးနေလို့ဘာလို့လဲအေးဆေးဖို့လို့ဘာပြောရတဲ့အချိန်ညောက်သွားပြီနော်ဟိုမှာအဓိကချမ်းမာကြီးတွေပါတယ်အချမ်းမာကြီးဖြစ်ဘူးမလိမ္မာလို့မှမရတော့တာအငငယ်ငယ်တော့ကျတော့စိုးတာပြဿနာမရှိဘူးလေပေပေချင်တိုင်းပေလို့ရတယ်အခုကဟန်ယူကျွန်တော်ကနှစ်ယောက်စလုံးကတတန်းကငယ်နော်တက္ကာတက္ကာမနေတော့ဘူးလူကနေချင်မှတက္ကာမနေတော့ဘူးဆိုတော့ဒီချိန်မှမှမလိမ်မှရင်မရဘူး sorry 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 တက္ကာဖြစ်သွားမှာဆိုတော့အေးဆေးပါပဲအဲ့ဒီကားလေးရိုက်ရတယ်ကျတော့ဟိုမလုပ်ဘူးတဲ့လုပ်တစ်ခုလုပ်တဲ့ခါကျတော့ဟိုမတွေ့ချုံကဘူးရဲ့ဟာတွေ့ချုံကနည်းနည်းတော့ stress တော့ရှိရတယ်ဒါပေမဲ့အဲ့ stress တွေကတကယ်ချင်းနေဖြစ်နေတဲ့ခါကျတော့ပြည့်ရပြသေးလားဟုတ်တယ်ဈာရီဈေးနေနေဆိုတော့ကျွန်တော်တို့တော်ပူခတ်ခဲ့မယ်ပြောရလဲခတ်နေမယ်အတိုင်းမရလဲခက်ဖြစ်နေနေမယ်အဲ့တော့ယင်းနီမိသားလူတွေဆိုတော့ပြောလို့ရတယ်ကုစင်းစားပေးတာကြီးအများကြီးရှိတော့ကျွန်တော်နည်းနည်းတော့ဟိုတက်စားရလို့ကျွန်တော်အများကြီးခိုင်းကောင်းတော့ခိုင်းကောင်းတော့ဟုတ်တယ်နော်ရှင်းပြုံးလဲမလားဒီတစ်ခါတည်းဟုတ်တယ်ဆက်လန်းတွေဟုတ်လားရုပ်ရှင်ကားကြီးရုပ်ရှင်ကားကြီးအဲ့ဒါအဲ့ရနားနေရကြပြီ तू ကဟိုတလောတော့မှာကျွန်တော်နဲ့ငယ်ဘွားများစီတို့ဆိုတော့ program ရတယ်အဲ့ program ရတယ်သူကပြန်ပြီးတော့ရေးဆက်လန်းကိုတခြားလေးဆက်လိုက်ပြီးပြန်ရောက်လာခါရတယ်ရရင်ထဲမှာဒီသူဒီလိုဇလန်းတွဲလေးရိုက်မယ်ဆိုပြီးတော့သူဂျားထဲမှာသူကသူကြိတ်စီစဉ်တာကျွန်တော်တို့ဘာမှလည်းသိဂျားထဲမှာမတွေ့ပြမတွေ့ပြတော့ကျွန်တော်လည်းတခြားရိုက်ကူရင်သူလည်းဂျားထဲမှာရှုပ်လို့နေမှာရှုပ်ရှင်သွားတယ်သူဘာလို့နေလဲဘာမှမလုပ်ဘူးလေဟာဘာမှမလုပ်တော့မြလားဒီလိုလုပ်မယ်ဆိုတော့ပြန်ပြောရတယ်ပြောတော့ပြောပြလိုက်တယ်ပြောပြလိုက်ပြီးတော့အဲ့ဒါကြီးသူကလည်းကျွန်တော်လုပ်ဖြစ်လားမလုပ်ဖြစ်လားလည်းသူမသိနေဘူးပေါ့နော်အဲလုပ်ဖြစ်တယ်ဆိုတဲ့ချိန်မှာသူကျွန်တော်ဒီဟာရိုက်တော့ပြီးသွားတယ်လို့ဟုတ်တယ်ဟုတ်သူတို့ပထမရိုက်နေဆိုပြီးတော့ပြောတဲ့အချိန်မှာကျွန်တော်ကတခြားကိစ္စနဲ့အဲ့လိုနေရောက်နေတော့သူတို့ရိုက်ပြီးသွားရအောင်ထင်တာဂျာထဲမှာကျွန်တော် group ဟို Viber group chat လေးရှိတယ်။အဲမင်္ဂလာဆောင်သူတို့တွားနေတယ်ကျွန်တော်တွေ့နေတယ်။အဲနောက်တော့မင်္ဂလာဆောင်နေရနေရမင်္ဂလာနေရမင်္ဂလာဆောင်တွားနေမင်္ဂလာတွေ့မှာဟဲ့ဒီလိုပြီးသွားရလောဟင်းနဲ့ငါတို့ကမရရသေးဘူးလေလောလောဆယ်ဒီ sponsor ကိစ္စအတွက်ဒီ promo လေးပဲရိုက်ထားတာလေဆိုတော့ဩဟလာလို့ငါရိုက်ပြီးသွားရထင်တာဆိုအဲကြောင့်ပြောပြီးပြီးတော့မှအဲဇက်တွေပါလေးလည်းပြန်စားပါညာကိုယ်ပြန်လုပ်ပြီးတော့အဲ delivery တွေပါလေးလောက်ကြတယ်အဲ့မှာလောက်ကြရင်လည်းအားလုံးတော့တိုင်ပြန်လိုက်တာကျွန်တော်တကယ်တော့တော်တော်ဟိုကျွန်တော်တိတလောက်ဟိုဟိုလုံနိုင်တလောက်ပြီးတော့ကျွန်တော်တော်တော်များလှူထားပါတယ်ဟုတ်ဒီပဲလူလူကြီးပေါ့ဗျာနေဘောစီဘောစီနဲ့နေခွာစာတယ်သူကစမ်းနာပေါ့ဟာလေသူနဲ့ကျွန်တော်ဇက်တူတူပဲသူကကျွန်တော်တက်တလကြီးတလကြီးอ่ะဟဲ့ကျွန်တော်တလငယ်တယ်အဲ့လိုလိုအဲ့လိုဆိုတော့သူသူကိုဖြစ်တာသူဖြစ်တာနဲ့တူတူပဲလေတူနေပြီလေအသက်ရွယ်ရအောင်ဆိုတာညာဆိုအဲ့ဒါလည်းကွာနည်းနည်းပြောကဘူးပေါင်းနည်းနည်းကြားရတဲ့လူတယောက်သူကရိုက်တာ